ဒီစမလာ3ရက်နေ့မှာကြာရောက်မဲ့နှစ်ဆန်း၅ချိန်မြောက်အပြည့်ပြည့်ဆိုင်ရာမတန်ဆွမ်းသူများနေ့အထိမ်းအမှတ်ဖြစ်မတန်ဆွမ်းသူတွေကိုနိုင်ငံရေးစီးပွားရေးလူမှုရေးအစရှိတဲ့အခန်းကဏ္ဍတွေမှာထည့်သွင်းစဉ်းစားပေးဖို့နဲ့ပြည်သူအားလုံးနဲ့တန်းတူညီမျှဝင်ရရှိဖို့အတွက်မတန်ဆွမ်းသူတွေနဲ့ရတင်ရထိုက်တဲ့အခွင့်အရေးတွေကိုကျွန်တော်တို့မတန်ဆွမ်းသူတွေနဲ့ရတင်ရထိုက်တဲ့သူ
ဒီကိုရုံးကြီးစွာနဲ့တာဝန်ပေးရပြီးတော့မတန်ဆွမ်းတွေဘက်ကလည်းမိမိတို့လုတ်ကင်နိုင်ကြောင်ပြသဖို့လိုအပ်တယ်လို့မတန်ဆွမ်းတဦးဖြစ်သူကိုပြည့်ဖြူအောင်ကပြောပါရယ်။ မတန်ဆွမ်းသူများဘုရားမြင့်တင်လို့ဒန်းသူညီများအကျုံးဝင်ဖို့အားလုံးကြိုးစားကြပါစို့ဆိုတဲ့စောင်းပုံးတဲ့အညီမီဒီယာတွေလူမှုရေးဆိုင်ရာအဖွဲ့တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့လူ့အဖွဲ့စည်းကမတန်ဆွမ်းသူတွေကိုလူ့ဖွဲ့စည်းတရက်လုံးနဲ့ဆိုင်တဲ့အကျုံးဝင်လူမှုဖွံ့ဖြိုးရေးတရက်ဖြစ်လာဖို့ပူးပေါင်းပါဝင်ဆောင်ရွက်ပေးဖို့လည်းတိုက်တွန်းထားပါတယ် မြန်မာနိုင်ငံမှာအထောင်ကိုကိုဆယ်လေးခုနှစ်ကစတင်ပြီးတော့အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနဲ့အကျုံးဝင်လူမှုဖွံ့ဖြိုးရေးတရက်ဖြစ်လာဖို့ပူးပေါင်းပါဝင်ဆောင်ရွက်ပေးဖို့လည်းတိုက်တွန်းထားပါတယ်။ကျမနိုင်ငံမှာအထောင်ကိုကိုဆယ်လေးခုနှစ်ကစတင်ပြီးတော့အပြည်ပြည်ဆိုင်ရာမတန်ဆွမ်းသူများနဲ့အခွင့်အရေးတွေကိုတော့အခုချိန်ထိအကောင့်အထည်ပေါ်ဆောင်ရွက်နိုင်မှုအားနည်းနေသေးတယ်လို့ထ